Not a good Gayi, Sindabo, a check later good man, Nancy would get tapping from my agenda. Sindali would have from your gig on the moon and Tajasu. Sindali would have from your gig up pretty good Sunday. Pretty good Sunday, Chicago, Yasu Tado, you suffer. Yasu Bane, Chicago, Clearly, you got Sindali would have a long time Alamido, Yellow, Lucane. Sindali would have longer, Yellow, don't talk to like. To like a Gambaglega, the Yellow will over the TV, to look in at the yellow Hovaga Melon Loganares of the legendary melon of Medina Poucha with Chiron and Nancy Black. Nancy Vito Hovaga Melon would come to Connection, any Buraga, not alone would come to Lua. Durekama Babio or Pierre Pomoreva. So maybe a party of chip or liar, so I live for you in a book and a little dirty. We do the yes, went on that at Chinkama. Hey, you were India Metropolitan. Generally, hey, you were you saga. Kavaloga in the Waluda Alu Mahadimaga, Tanzania, so that you said. Hey, you call it the cream, Madagero. Yoga Jimmy Waluda Alongo, Roa Alongo, God correct Tower of Yaga, Tanzania, Lacan. The Kankrian and the Quadratori, Muslim Jaro, Yoga Jimmy Roa Alongo, Anazimia, Domo Koran Simiaga, Tanzania, so we drew a Tanzania, Lacan. Lacan can do Roma, Mahayama, Mahayama Bonsi, Suvara. When I got Tower of Yas and the Tower of Yas, the Congo, and I said that the Congo, she has a little bit of the Kanda. For you, the actually brilliant son of Mundina, Javana, and you go a jump you with Simagava, also on the Yana, to get the Natiga. Then I did no by me, Mamma Jaggy, Mother, Kango, in Nancy. Fedora Kango, the church, King of Nigo, don't make your by qualification, your way a chairman see the Ogoriga. Yellow and the Hindu water, Odaga, and the Kuku, Ponsa in the Kakara. I don't want to let the Vaga Tirawara, King of the Dominici, the Tirawara, the Kaka. Lambagan, your way Buddha, Pada, so you get Domin Buddha, so you can change whether they got your way Buddha, Pada, that he can't collect it. Tibeto, Tiodo, Korea, Japan, Sadi, very go piano. Generally, they come through a Hoya Jetty, Adiga, Blue Jan, Nagi Zuna, so that over to a Hoya Jacob, Ranapin. In Nagi Zunaga, Hello Pogo, to a Ponilem, philosopher Diao. The two took it another Marigara, in Nagi Zunaga. Buddha Hindu then you on Jarigan and one says that the book goes of each other. Having a diga got two Hoya jet, got Mahana and not Pabio. Mahana got two Hoya jet who he got having to the Afia, so you do that time. Any water in Manga. Foundation so that you got cut out. Having a foundation of Madonna land, Hoaraga, Kassana change. Children are Amiga of Yasin, County Boma, the Pua Net through a correct. In Pua Net, Amiga of Yasin, Amiga of Yaga, Cassie like a Suzuka Loga, Sendino, Tana Putas of Yaha. Filo de Amiga of Sika coming from Chanduan, up Pua Net, Chanduan, whom appeared as Suki, he killed a Hobo. They are such very such a Tala such a Tila such a Paula such a Kauzonga, since the Liban, Ludin, and Tila was such a man, so the Tila did a Montana Pava. Tana Tila, somebody, Gina, so that they can do it and Tila, Bishop College, Tila, and Drogon, and later, Tana, and Drogon, later,
จิตผู้ဖြစ်တဲ့အတွက်သီလစင်ရမှာပါပါတယ်။ဒါကြောင့်စကျင့်နိုင်ရတော့ငါးပါးသီလကစကျင့်နိုင်တဲ့လူတွေဆိုရင်စွန့်နိုင်ရင်7 ပါးသီလ7 ပါးသီလဒါဆက်ပြီးကျင့်ရမှာပဲ။ပြီးတော့သမာဓိကျင့်မယ်ပြီးတော့ပညာကျင့်မယ်။သီလကိုထူထောင်ဖြူစင်အောင်ဖြစ်ခြင်းနဲ့အပိုင်းမှာဒါနဘာလို့ပြုကောင်းပါတယ်။သို့တော်ဒီနေရာမှာခုနကပုဂ္ဂိုလ်တရားမေးရေကုန်နဲ့ပတ်သက်ပြီးတော့ဘုန်းကြီးထပ်ပြီးပြောနေတဲ့အချက်ကလေးကသီလရှိတဲ့ပုဂ္ဂိုလ်ကသို့မဟုတ်သမာဓိလည်းရှိတဲ့ဉာဏ်လည်းရှိတဲ့ပုဂ္ဂိုလ်ကသုတောင်းရင်တောင်းတဲ့ဆုဖြစ်တတ်ပါတယ်။ဣတိပိဘိက္ခွေသီလဝတ္တောစေယောပဏိတိဣတုတ္တံသီလနဲ့ရှင်တဲ့အတွက်ကြောင့်သီလရှိတဲ့ပုဂ္ဂိုလ်ရဲ့ရှိတဲ့တောင်းတတဲ့ကုသမယတွေမချွတ်ဒီကံဣတိပိဆုံးတတ်တယ်။အဲ့ဒီသီလကရှင်တဲ့ကသီလမှာသမာဓိကလည်းခြံထားတယ်ဝိပဿနာဉာဏ်ကလည်းခြံထားတယ်။အဲ့ဒီသီလမျိုးရှင်ကိုရှင်တယ်။ဒီလိုကိုရှင်ခြင်းကြီးတဲ့သီလကြီးတဲ့ပုဂ္ဂိုလ်ကသုတောင်းခဲ့တယ်။တောင်းတဲ့ဆုပြည့်တဲ့ဆိုလိုပါတယ်။အဲ့ဒါဘုရားရှင်ရဲ့အတိတ်ဘဝ900လောက်မှာမိဘတော်ကမှုတဲ့နတ်ကုလဘီကျုနတ်ကုလမန္တာအမျိုးကောင်းသားနဲ့အမျိုးကောင်းသမီးတို့ကသူတို့မခွဲနိုင်ဘူးတဲ့ဒီထဲလည်းမခွဲနိုင်တဲ့ဘာမှမလုပ်နိုင်မခွဲနိုင်ဘူးဆိုတော့ဒီဘဝမှာလည်းမခွဲနိုင်ဘူးနောက်ဘဝလည်းမခွဲနိုင်ဘူးမခွဲအောင်ဘယ်လိုလုပ်ရမလဲဘယ်ရှင်ကနေပေးတာပါသရသီလစာကပညာကြောင်းလေးတွေညီညွတ်ခဲ့ရင်တော့မင်းတို့ဆုတောင်းကြရင်မခွဲရပါဘူးသရတရားတွေတူရစာကဘေကစွန့်ကြမှုတွေတူရသီလရှင်စင်ခြင်းတူရပညာဝိပဿနာပညာချင်းတူရအဲ့ဒီသရသီလစာကပညာအကြောင်းတရားလေးကိုနှုတ်သားလုံးမှာစုံစုံညီညီရှိခဲ့မယ်ဆိုရင်တောင်းတဲ့ဆိုပြည့်တယ်မခွဲနိုင်ဘူးလို့တောင်းတယ်မခွဲရဘူးတဲ့ဒါဘုရားကပြည့်တယ်လေးပါဘုန်းကြီးပြည့်တယ်ဒီမဟုတ်ဘူးနော်အဲ့ဒါစိုက်တယ်လို့လာလို့လာမယ်ရှင်ဗျာဒီတော့နောက်ဝင်ပူးရောက်နောက်ဝင်ပူးလာတရေဝင်ပူးလာဒီအဲ့ကလူပူးပြီးပြန်ထွက်တော့ဘာမှမကြည့်တော့အဲ့လိုချိန်ရောပူးပြီးတဲ့အချိန်မှာသူပူတဲ့အချိန်မှာပြန်ထွက်ပြီးတော့လူစိတ်ကရောက်တယ်ဒီပုံမှာစိတ်ကပြောပူးပြန်နေလိုက်တော့သူကပါဒီလိုအဲ့ဒါကတော့နမူနာလေးတစ်ခုပြောမယ်။ညဇံဘုရားအယုဒ္ဓခါရအတုမူရဲဆိုတာပြောပုံမှန်တယ်။ပရိနိဗ္ဗာန်မဆံမီသုံးလောက်မြောက်ဒိုရဲလက်ရည်ပါမန္တကပရိနိဗ္ဗာန်ဆံလို့လာပြီးတရားထားတယ်။ရောက်တဲ့အချိန်ကမှဘုရားရှင်ကအယုဒ္ဓခါရမလွတ်ခင်လေးမှာရှင်အနန္ဒကိုနည်းနည်းသက်သာရစေတဲ့အတွက်ပြောတာပါ။ဒီဒီပါ၄ပါးကိုပြည်ပြည်စုံစုံပွားများတဲ့ပုဂ္ဂိုလ်တွေကအသက်ရှိအောင်ဒိဋ္ဌိအောင်မြင်နေတဲ့အကြောင်းတွေပြောခြင်းကအမိတ်ပြပါတယ်။ဒါပေမဲ့အဲ့ဒီချိန်မှာရှင်အနန္ဒကိုမိတ်အောင်ဘာသာကဖန်လို့တာလဲ။နှလုံးသားကိုညှစ်ထားတယ်။ညှစ်တယ်တော့သူ့နှလုံးသားမှာပြီးဖြစ်နေတဲ့စိတ်အစဉ်တွေကကောင်းကောင်းအလုပ်မလုပ်နိုင်။အဲ့ဒါသူမိတ်သွားတဲ့ပုံထားပါပဲ။အဲ့ဒါသူမိတ်သွားတဲ့ခါကဘာပြောတယ်လဲဆိုတော့ဘုံစိတ်ကြီးပဲစက်တဲ့ဖြစ်တယ်။ဝိစိတ်ကတော့အတိတ်ကရှုခဲ့အတိတ်ကမနန္တနာအချိန်ခါမှာထင်ခဲ့တဲ့အာရုံပေါ့ခဏကဘုန်းကြီးတရားဟောတော့ဖြစ်တဲ့အမေရိကန်မျိုးသမီးလေးဆိုရင်သူ့ရဲ့ဘုံစိတ်ကအငှက်ကလေးတွေပြန်နေတာအများနဲ့မြင်နေအဲ့ဒီအာရုံကိုတော့သိပြစ္ဆုတ်ပါအာရုံမှန်နဲ့အတိတ်ဒါကိုပဲမေ့နေဆိုပြီးပြောနေကြတာအဲ့ဒီစိတ်ကဘာမှမတော်ဘူးမဟုတ်ပါနဲ့ဘာမှမဖြစ်ဘူးတို့တို့ကမိအောင်ခုလိုလက်ကတဲ့စွမ်းအားပါရှိပြီးတော့တို့ကနှုတ်ခမ်းကိုစီးပြီးတို့ပြောနေတာတွေကိုပြောတတ်တဲ့စွမ်းအားရှိပါတယ်အဲဒီလိုပြောတာကတော့လူနာကပြောတာမဟုတ်ဘူးအဲဒီဝင်မှုတဲ့တစ်စေတည်းရဲ့သုံးပုံနဲ့ဒီကပြောတာမဟုတ်ပါရှင်ဗျာဒီဘဝသောတာပန်ဖြစ်တဲ့ပုဂ္ဂိုလ်နောက်ဝိမေရိဝိတ္တပိယကိုပူးပြီးနိုင်ရရှိပါလားအဲ့ဒါကသုတောအဘုံမှာကိုကြည့်ပါနော်နမူနာလေးတစ်ခုပုံပြပြောမယ်ဘုန်းကြီးတို့ကလည်းပြန်စဉ်းစားတဲ့အချိန်ခါကဘုန်းကြီးတို့ဘုရားလောင်းတော်သတိပါလာလို့ねသူ့ရဲ့မိတ်ဆွေကဂတိကဩရိဒေကြီးဖြစ်ပါတယ်ဒီဂတိကဩရိဒေကကတ္တဘုရားရှင်ရဲ့အလုံးအကျွေးဥပဒကတွေကလည်းဖြစ်တယ်မျက်မြင်
မှာနှစ်ပါးကိုပြည့်စုံပြုနေတဲ့တော်ကောင်းလည်းဖြစ်တယ်အနာဂတ်အရိယာတော်ကောင်းလည်းဖြစ်ပါတယ်ထိုအနာဂတ်အရိယာတော်ကောင်းကဘုန်းကြီးတို့ဘုရားအလောင်းတော်တောထွက်တဲ့အချိန်ခါမှာလူကြီးကိုဆင်းလာပြီးတော့အနောမတောင်ကမှာပြိက္ခာ7ပါးလောက်ထွက်ပါပါတယ်ဒါဖြစ်မှာပဲနော်သူရဲ့ဆန္ဒအရာသူကအရဟတဘုံမတည်သေးရင်တော့အနာဂတ်ဖြစ်နေတာရှိနေတဲ့ဟာဓမ္မဒီမှာဆက်နေဝင်ရှိပါတယ်အဲ့ဒီချိန်ကမှာကတ္တဝဘုရားတဲ့နာမကကုဂရမဘုရားအထိသူဖုံးရောက်ဝင်ရှိပါတယ်အလားတူပဲအရိမတိယမြတ်တဲ့ဘုရားအထိလည်းသူဖုံးရောက်ဝင်ရှိတယ်နောက်တစ်ခုကတော့ဘုန်းကြီးတို့ဘုရားရှင်ကိုတရားဟောလာတောင်းမှနဲ့ဟံပတိပြမဆိုတာရှိတယ်ဒီတံပတိပြမကကတ္တဝဘုရားတဲ့လက်ထက်တော်ကသူကအဟာကအမြင်ရှိတဲ့ဉာဏ်တော်မှာဖြစ်ပါတယ်သူကတရားတွေကိုအထုတ်တာအနာဂတ်ပညာဘုံညာအထိဆက်ခဲ့ပါတယ်အနာဂတ်ပညာဘုံညာဆက်ပြီးမှသူကမဟာပြမဘုံမဟာပြမကြီးတော်ဖြစ်တယ်ဘုရားရှင်တရားမဟောတော်ဘူးလို့စိတ်တော်ကညှို့ခိုင်းတဲ့အခါမှာပြမပြေကနေဆင်းလာပြီးဘုရားရှင်ကိုတရားဟောရအတွက်ပြန်ထားပါတယ်ဒီတော့ဂေါရမဘုရားကိုလည်းသူဖုံးရောက်လို့ရှိတယ်ပေါ့သူရဲ့နောက်ထပ်ဘဝဆိုတာရှိနေအောင်မယ်ဆိုရင်အနာဂတ်မှာပွင့်တော်ဘုံမဲ့ဒီမိတိယဘုရားကိုလည်းဖုံးရောက်နိုင်တဲ့ဘဝရှိပါတယ်နောက်တစ်ခုကတော့ဘုန်းကြီးဘုရားရှင်ဟာပါရမီဖြည့်စဉ်အခြေခံမှာ30ဘုံမှာ3ရောက်မှုတဲ့ဘုံ5ဘုံရှိခဲ့ပါတယ်သုဒ္ဓဝတ္တ5ဘုံခေါ်ပါတယ်အာဝိဟအတ္တဘသုဒ္ဓတသုဒ္ဓတိအဂတိထာဆိုပြီး5ဘုံရှိတယ်ဘာဖြစ်လို့လဲအဲ့ဒီ5ဘုံကအနာဂတ်အရိယတော်ကောင်းတဲ့ဟန္တာကရှိတဲ့ဘုံဖြစ်တယ်ဘုရားလောကလည်းပါရမီဖြည့်စဉ်ကမှာပုထုဇဉ်အဖြစ်နဲ့သာပါရမီဖြည့်ကြတော့အဲ့ဒီဘုံတွေကိုတခါမှမရောက်တဲ့အတွက်ကြောင့်ဒီနေ့နိုင်ရဘီကိုခီးကြည့်တဲ့စရိတတ်တဲ့ကသုဒ္ဓဝန္တပြမဘုံကိုကြွမှာမဟုတ်ပါဘူးသုဒ္ဓဝန္တပြမပြရောက်တဲ့အချိန်ကမှအဲ့ရပြမတွေကစီးကြုံပြီးတော့ဘုရားရှင်ကိုလျှောက်ထကြတယ်တပည့်တော်ကကတ္တပဘုရားရှင်ရဲ့တတိတဝကဖြစ်ပါတယ်တပည့်တော်ကကကုဏန္ဒမြတ်စွာဘုရားရဲ့တပည့်ဖြစ်တယ်တပည့်တော်ကကောဏကမဏမြတ်စွာဘုရားရဲ့တပည့်ဖြစ်တယ်တပည့်တော်ကသိက္ခာမြတ်စွာဘုရားရဲ့တပည့်ဖြစ်တယ်တပည့်တော်ကဝိပဿနာမြတ်စွာဘုရားရဲ့တပည့်ဖြစ်တဲ့စသဖြင့်ခုနဆုံးသောဘုရားရှင်တို့ရဲ့တပည့်တော်ကလည်းအဲ့ဒီပြမပြမရှိနေပါလေဘုရားခုနဆုံးသောသူတို့တွေ့ပါတယ်စိတ်မပူပါဘူးဒီပတ်တော်ဖြစ်မှာကျတာ现在这里有疫情来了，然后等咱们那个这里有了地了了，培养行业了，所以当那边都有人家那培养的，咱不就这个为他的咱那这个为，这有了出去嘛，这里有年啊的，空气交易培养的咱们这边呢，不是现在来这咱爱搞人家的，咱们这个有爱的人家。တကယ်လိုအပ်နေတဲ့ကလေးတွေအသက်ကြီးရွယ်ဦးပြီးရွယ်ရအဲ့တော့တကယ်အာယုဆိုင်တော့ဖြစ်တယ်ပေါ့နော်အဲ့ဟာကြတော့အခုလိုရတာညာဘယ်လိုပွားသူကဒီလိုကလေးဘုရားရှင်ကဘယ်သူ့ဘုရားသူကဘယ်သူ့ဘုမလိုဘူးဒီလိုသတ်ချက်ရှိပါဘူးသတ်ချက်ကတိလရှိတဲ့ပုဂ္ဂိုလ်ကိုယူခဲ့ရင်အကျိုးပြုကြည့်အဲ့အကျိုးပို့ကြည့်တဲ့နေရာမှာသင်္ကန်းငါးချက်လိုပါတယ်အလူပေးတဲ့ပုဂ္ဂိုလ်ကဒီလက်ကြည့်တဲ့ပုဂ္ဂိုလ်ဖြစ်လူဝတ္ထုကတရားတော်နိလန်းဖြစ်ရှာဖွေရရှိတဲ့လူဝတ္ထုဖြစ်တွေးလူတဲ့အချိန်ကမှစိတ်တကြီးကကြည်လင်တန်ရှင်းနေဟောဒီဘုန်းကြီးကြီးကိုတွားဆိုလိုက်ရင်ငါအလောက်ကရမှာအဲ့ဒီမျှလေးချက်ကတော့လောဘဥဆောင်တဲ့စင်ကြဲတဲ့စိတ်ကမဟုတ်ပါဘူးလုပ်ငန်းတွေကဒီနေရာမှာတော့လုံမနေနေအောင်မြင်နေအဲ့ဒါတို့တော့ကြရအောင်ဒီလိုဟာမျိုးကပုံစံမကြောက်ဒီဘုန်းကြီးချက်နဲ့မပေးတယ်အဲ့ဒါမျိုးဆိုလည်းပုံစံမကြောက်ပြီးတော့လောဘဒေါသမောဟတွေကအဲ့ဒီချိန်ကမှကင်းစင်နေရကင်းစင်အောင်ဘာလုပ်တယ်လဲဆိုတော့အထုတည်းတဲ့အဲ့ဒီချိန်ကမှယုံရည်နဲ့တရားတွေသိမယ်အကြောင်းတရားတွေသိမယ်အကြောင်းတရားတွေကယုံနဲ့ဒီကုဏိစ္စဒုက္ခနဲ့ရှုနေတဲ့ပုဂ္ဂိုလ်ဖြစ်တဲ့စိတ်ဓာတ်ကတော်လေးဖြစ်စဉ်တယ်ဘယ်လိုရှုလဲဆိုတော့အလိုကဖြစ်တဲ့ဒီလက်ရှိတဲ့ဒရောကောင်းဒီရဲ့တဏ္ဍာမှာရှိတဲ့ယုံနဲ့ကိုမိမိကလှမ်းရှုလို့ရတယ်
အဲ့ဒီယုံနာတွေကိုလည်းအိစ္ဆဒုက္ခလက်တာလက်နိုင်သုံးတယ်ရှုနိုင်တယ်မိမိတဏ္ဍာမှာရှိတဲ့ယုံနာတွေကိုလည်းအိစ္ဆဒုက္ခလက်တာလက်နိုင်သုံးတယ်ရှုနိုင်တယ်ဘယ်လိုနေတဲ့ကုသိုလ်စိတ်စေတနာတွေကိုလည်းအိစ္ဆဒုက္ခလက်တာလက်နိုင်သုံးတယ်ရှုနိုင်တယ်ဒီလိုပုဂ္ဂိုလ်ကြတော့သူကစိတ်တက်ပြဖြည့်ရှင်တဲ့ဒလင်္ဂအဖြစ်နောက်တစ်ခုကပြန်ပြောကြည့်ရင်မြင့်မြတ်နေတဲ့ကံကံရဲ့အကျိုးအပေါ်မှာယုံကြည်တဲ့ဓာတ်တရားခံရင်းရှိရအဲ့ဒီတရားတရားအကောင်းဆုံးကဘုရားကရုပ်တည်နံလေးကိုဟိုတဲမှာသာသိတယ်မိမိကိုယ်တိုင်ကြောက်ရွံ့ဆွနေမှုပြိဿဘုရားဟောကြားတွေကိုစနစ်ကျရှိတတ်ရှိတတ်တဲ့အတွက်အဓိကအကြောင်းတရားကြောင့်အဓိကကြောင့်ရဲ့အဝိဇ္ဇာတနာဥပါဒသင်္ခါရကံဆိုတဲ့အကြောင်းတရားတွေကြောင့်ဒီဘောမှာခန္ဓာ၅ပါးယုတ်တရားနံလေးဖြစ်ဖို့ဒီဘဝထူထောင်နေတဲ့အဝိဇ္ဇာတနာဥပါဒသင်္ခါရကံတွေကြောင့်နောက်အနာဂတ်မှာခန္ဓာ၅ပါးယုတ်တရားနံလေးဖြစ်ပုံဆိုတဲ့အကြောင်းကျိုးဆက်မှုသဘောတွေကိုကိုယ်တိုင်သိတဲ့ယုံကြည်ချက်ကတော့ပိုခံရတယ်သို့တော့အဲ့ဒီယုံကြည်ချက်မရှိဘူးဆိုရင်တော့ဒီပါဆရာသမားတို့ရဲ့ဆိုဆုံးမှမှုဖြစ်ကံကံရဲ့အကျိုးကိုလက်ခံယုံကြည်တဲ့ယုံကြည်ချက်မျိုးတော့ရှိရတယ်။ဘာလို့လဲဆိုတော့အလှူပေးတဲ့ပုဂ္ဂိုလ်ဘက်မှာအင်္ဂါ၄ချက်အလှူခံပုဂ္ဂိုလ်ဘက်ကလည်းဒီလိုက်ရှိတယ်။ရှိရင်အင်္ဂါ၅ချက်ဖြစ်သွားတယ်။ဒီလိုအင်္ဂါ၅ချက်ရှိနေတဲ့အလှူဒါနမျိုးကိုဝိပုလဖလပြန်ပြောကြည့်ကြတဲ့အကျိုးတရားရှိတဲ့ခန္ဓာမျိုးဆိုပြီးတော့ဘုရားကဟောတယ်။ဘယ်လိုပြန်ပြောကြည့်ကြလဲ။ဒီအလှူခြင်းကသဗ္ဗညုတဉာဏ်ကိုအလိုကြည့်ခဲ့လို့ဆိုရင်လည်းသဗ္ဗညုတဉာဏ်ကိုဆုတောင်းတာသဗ္ဗညုတဉာဏ်ရဖို့ရအတွက်အကြောင်းထောက်ပံ့ဖြစ်တယ်။ဟာပိစိကဘောဓိဉာဏ်ကိုအလိုကြည့်ခဲ့ရင်လည်းပိစိကဘောဓိဉာဏ်ရဖို့အကြောင်းထောက်ပံ့ဖြစ်တယ်။ဧကသဝကဘောဓိဉာဏ်မဟာသဝကဘောဓိဉာဏ်ပဂတိသဝကဘောဓိဉာဏ်တွေကိုအလိုကြည့်ခဲ့ရင်လည်းလက်နေ။ဒါကအကျိုးရှိတဲ့ဒါနမျိုးပါ။သို့တော့ဘုရားရှင်ကမချီးမွမ်းဘူး။ပြိတ္တတင်နေမေးကြည့်ရမယ်ကာမဂုဏ်တစ်ခုပြုတဲ့အကျိုးခုလိုကိုကြည့်ကြပုံပုံမြဲမြဲတဲ့အကျိုးရှိတဲ့ကာမဂုဏ်လည်းရှိတယ်။ဘာအကျိုးမှမရှိဘူးအဲဒီကာမဂုဏ်လည်းရှိတယ်။ဘယ်ကြိုက်ဟမ်အကျိုးရှိတဲ့ဒါနနဲ့အကျိုးမရှိတဲ့ဒါနအကျိုးရှိတာကိုကြိုက်ကြလားအကျိုးမရှိတာကြိုက်ဒါဘာအများကြီးဆန္ဒကအဲ့ဒါဘုရားရှင်ကအကျိုးမရှိတဲ့ဒါနကိုနှစ်ချက်ဘာလဲဆိုတော့ယောဝိတရာကိုဝိတရာကေတုဓရာတိဌာနဓမေနလတ္တသုပဒနာစေတောအဘိတ္တဟံကမ္မပလဥနာရတဝေဌာနအာဘိတဌာနနဲ့ဘက္ခံတိအသာဆုံးအမြတ်ဆုံးဌာနဆိုပြီးဟောတယ်ဘယ်လိုလဲအလူမေးတဲ့ပုဂ္ဂိုလ်ကအရာကကင်းပြီးတဲ့ပုဂ္ဂိုလ်ဖြစ်တယ်လူမဝုဒ္ဓကလည်းတရားတော်နိလနဲ့ရှားပေါ်ရရှိတယ်ဘိညုတဲ့ချိန်ကမှလည်းစိတ်ကြတဲ့ကတန်ရှင်းနေတဲ့လူကအနိစ္စဒုက္ခလက်တဲ့လက္ခဏာသုံးတန်သိပြီးကောင်းကောင်းကြီးရှုနိုင်တဲ့ပုဂ္ဂိုလ်ကံကံရဲ့အကျိုးတရားကလည်းပြိဿပုပ္ပကိုရှုထားပြီးဖြစ်တဲ့အတွက်ကောင်းကောင်းယုံကြည်နေတယ်နားလည်ဒါအလူပေးတဲ့ပုဂ္ဂိုလ်ဘက်ကအင်္ဂါ၄ချက်ဆုံးပြီးအလူကံပုဂ္ဂိုလ်တွေဘက်ကလည်းရာဂကင်းပြီးတဲ့တော်ကောင်းတွေဖြစ်တယ်အဲဒီလိုအလူဒါနမျိုးကိုဘုရားရှင်ကအမိတဒါနနမက်ကပစ္စည်းလေးပါးကိုလူရနေတဲ့အလူဒါနအားလုံးတို့မှာအတန်ဆုံးအမြတ်ဆုံးဒါနဆိုပြီးခေါ်တယ်ဘာကြောင့်ဘဝလျက်ဘဝပဋ္ဌာယအဘဝတော့ဘဝကိုတွေ့တဲ့စိတ်ကလုံးလုံးဘာမှမရှိတောင်းတမှုလုံးလုံးဘာမှမရှိတဲ့အတွက်နောက်ထပ်ဒီကောင်းမှုကြောင့်ဘဝတည်ဆိုတာဖြစ်အောင်လားမဖြစ်ဘဝတည်တယ်မဖြစ်ရင်ပြိဿနေနေရတဲ့ဒုက္ခမရှိပြိဿနေနေရတဲ့ဒုက္ခမရှိဩရတဲ့ဒုက္ခနာရတဲ့ဒုက္ခတရားတဲ့ဒုက္ခမရှိမကောင်းဘူးဒါနဲ့အကျိုးရှိတယ်နဲ့အကျိုးရှိတယ်ဆိုလို့ချင်းဘုဘကကြည့်ဖို့လည်းလုံးပြိဿနေရမယ်အမိပိုက်တယ်ဆိုတာဘယ်နဲ့တော့ဒီအမိပိုက်တယ်ပြန်သွားခြင်းလေသင်္ကေတသရောဘုရားကတော့သူ့ရဲ့သတုရာရက္ခဒေဝနီမှာရေးတယ်ဒါလောက်မြစ်ပတ်စုပ်ပဲအမိပိုက်တယ်ထွက်လာတဲ့ယောက်ျားတစ်ယောက်ကနောက်တစ်ပတ်ဒီလောက်မြစ်ပတ်စုပ်ပဲနေတဲ့အမိပိုက်တဲ့ကိုပြန်သွားခြင်းသေးတယ်ဆိုရင်ဒီယောက်ျားတွေညနေယောက်ျားလောကဘယ်မှာရှိမှာလဲဘယ်နဲ့တော့ဟုတ်လားဟမ်အဲ့ဒါပဲလူတွေကတော့အကျိုးရှိတာကြိုက်တယ်ဘုရားရှင်ကအကျိုးမရှိတာကြိုက်အကျိုးရှိတော့ဘာဖြစ်လဲအနည်းဆုံးပြိဿနေနေရတဲ့ဒုက္ခရှိမယ်ပြိဿနေနေရပြီဆိုတော့လည်းဘဝမှာငါမတရားမယ်တစ်ခေတ်တစ်ကြောပဲဖြစ်လို့ရှိရင်နတ်ပဲဖြစ်လို့ဒီမှာပဲဖြစ်လို့ရှိရင်ဒီဒုက္ခကပြင်းလို့လွတ်လားမိမိလက်ရှိလက်မဲ့ကာမဝတ္ထုအစွတ်စွတ်တွေဖောက်ပြန်ပစ္စည်းတွေအတွက်ဆိုရင်မွေးကြပြီးတဲ့ခြင်းပရိဒေဝဆိုရင်ခြင်းတော့ကမွေးကြပြီးတဲ့ခြင်းပရိဒေဝကိုယ်စီရင်ခြင်းဒုက္ခစိစိရင်ခြင်းဒုမနတာပြစ္ဆုတ်ဘဝရခြင်းဥပါယတာတွေဖြစ်မိမိလက်ရှိလက်မဲ့ကာမဝတ္ထုတွေကိုအကြောင်းပြုပြီးရာဂမိဒေါသမီမောဟမိတွေဆောင်ရွက်တဲ့တန်ခံရ
Midi said the need of your way and tell it, Chanda Duka, Yogo, to get Chanda Duka a sin of Donapama. Tajo Gasinga. Masin who the merely a nigger petition people in Yosia says over the order, you can see through. For who the merely a nigger petition people in Midi work of Yapia, Machimo Mabu, so beautiful hotel. Tajo, a duty that would need to know. Take a look. ဘုန်းကြီးကအကျိုးမရှိတာကိုသိတဲ့ဘက်ကကဲတော်လုံးမှချင်နော်ဘုရားကြီးဒီလိုချင်တယ်အရှင်ဘုရားတတိတော်ကအခုရှောက်ထားဖို့လိုပါတော့လူရဖို့တော့ပါဗျာဓမ္မမောင်တော်မိသားစုများကအရှင်များဤကပိယဥသောစင်ခံနဲ့အမေရိကတွင်ဆရာတော်ဘုရားထောင်ကြီးကျောင်းတွင်စေမူတော်လာ6တောင်နဲ့ပစ္စည်းတို့လူရန်ထားပါလေဗျာအရှင်ဘုရားအလိုရှိသောအခါယဟန်တို့နှင့်အဆက်သောပစ္စည်းတို့ကိုအလူခံတော်မူပါရန်တကယ်တော်ရိုသေစွာရှောက်ထားအပ်ပါလေဗျာကဲဘယ်လိုမှဒီလိုချမ်းလူရန်မှုအဆူဆူတော်အတွက်ဒီဆက်ဆအမြတ်ဝိဝေခြင်းကိုပြုပြီးတော်မူပါရန်တကယ်တော်ရိုသေစွာရောက်ထားအပ်ပါလေဗျာကဲနောက်ဆုံးဒီနေ့ရှင်ကအလုပ်ရှင်ပေါ့နော်ရှင်ဘုရားဒီလိုတို့ဒီသနာလုံးတန်အင်္ဂလိပ်ကြိုတရားကိုသုဝေယုံကြပါကုန်သည်ဖြစ်၍သနကုံသုံးပါးနှင့်ကိုနဗဒိနာကိုအယုသောတိဖြင့်ကျမ်းစာအစရှိသောလူဝေဝတ္ထုသုတ္တတို့ကိုသက္ကလူဒံဘောဘာကိုဤရှင်ဘုရားဒီလိုတို့ဤဒီနေ့ရ၌ပြုလုပ်အပ်သောဒါနကုသိုလ်သောက်တည်ရှင်သုံးရသောသီလကုသိုလ်ပွားများရသောဘာဝနာကုသိုလ်တရားတို့ကိုညာယူရသောဓမ္မသဝနာကုသိုလ်ကုသိုလ်ရရသည်ဒုက္ခခတ်သိမိယမံယနေ့ဘံကိုသံဃာတော်ဘုရားတရားဉာဏ်တော်အသိဉာဏ်တို့ဖြင့်ရေကိုစွာငါခြင်းရောက်ခြင်းဤဤစွာသောအကြောင်းအထောက်အပံ့သည်ဖြစ်ပါစေတည်းဤကောင်းမှုဤဘုဗ္ဗံကကိုကျေးဇူးအထူးရှိကြပေမှုကုန်သောဒီပင်ဖခင်ယာသမဒီယုညတကာပေါင်းတို့အလကောရှိဘဝယခုဘဝတို့၌သေယုတော်ဆက်ဖုန်ကုန်သောဝေလုံညနေကုန်ပြီးသောဒီဘဘဝသေယုညတကာပေါင်းတို့အလကောယံမီအလကောဓမ္မမေအလကောဒီတော်တို့ကိုသုံးရှောင်းပြည့်ရှိကြကုန်သောအမြတ်နကောနာပေါင်းတို့အလကောဒီတော်တို့ဒီထိုင်ရာလောကကိုသုံးရှောင်းပြည့်ရှိကြကုန်သောအမြတ်နကောနာပေါင်းတို့အလကောဘုရားတဘုံဤရကုန်သောပိဋကံတမြတ်ဘုရားဘုံတို့အလကောမြတ်မြတ်ဤဝိပါယိဘုဒ္ဓ
မြတ်ဘုရားမူကြီးဘုရားကကိုမြတ်ကြ၍ဘုစိတ်နှပြဘုနာကြသည်ဒီကြပါစေသော